တခုခုဆိုလို့ရှိရင်လည်းဟိုသူများဖုန်းဝယ်ကြိုင်တယ်ဆိုလို့ရှိရင် iPhone လေးကိုလိုက်ပြီးတော့ကြိုင်လိုက်ရမှာသူများသွားရဆိုလို့ရှိရင်လည်းရောက်လိုက်ရမှာသူများစားရဆိုလည်းကိုကလိုက်ပြီးတော့စားလိုက်ရမှာအဲ့လိုစိတ်မျိုးဖြစ်အရင်ဖြစ်တယ်မလုံးနိုင်ဘူးဆိုလို့ရှိရင်လုံးနိုင်တော့တမျိုးပေါ့နော်မလုံးနိုင်ဘူးဆိုလို့ရှိရင်ခင်ဗျားကလုံးဝစိတ်ထိခိုက်စေဆင်းရဲစေအဲ့လိုမျိုးဖြစ်နေပြီအဲ့ဒါကိုတားကျင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲ Right folks welcome back ကဲဟုတ်ပြီကျွန်တော်ဒီနေ့မှာ FOMO အကြောင်းလေးကိုပြောအောင်FOMO ကြောင်းဆိုတာကြားဘူးလား FOMO FOMO တဲ့အဲ့အဲ့ပေါ့နော်အရှိကောက်ဆိုလို့ရှိရင်တော့ fear of missing out တဲ့မလို့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ခင်မီမှာကြောက်တဲ့ယောဂအရင်လူဝင်ဆန့်ကျင်တဲ့ယောဂလို့ကျွန်တော်ပြောလို့ရရပါအဲ့ဒါဘယ်လိုမျိုးကြီးလဲဆိုတော့အဲ့ဒါကျွန်တော်စာနဲ့ပေနဲ့ခင်ဗျားတို့သိချလေးရှင်းပြမယ်စာများတွေးကြည့်ကြည့်လိုက်အမှတ်ထားပါတော့သူများကြီးလိုက်ပြီးတော့သူများကြီးလုံးနေတဲ့အရာကိုကမလုံးလိုက်ရမှာသူများကြီးတိနေတဲ့အရာကိုကမတိလိုက်ရမှာသူများကြီးစားနေတဲ့အရာသူများကြီးသွားနေတဲ့အရာသူများကြီးကအဲ့လိုမျိုးကြုံနေတဲ့အရာကိုမစားလိုက်ရမတောက်လိုက်ရမကြုံလိုက်ရမှာကြောက်တဲ့ယောဂါကိုဒါခက်မမီတဲ့ယောဂါလို့ပြောလို့ရရပါတော့ဖြစ်ဖို့ရမလားအဲ့လိုမျိုးကထားပြီးတော့လူတယောက်ကအဲ့လိုမျိုးစူပါမားကတ်အသစ်တွေဖွင့်နေပဲထားပါတော့စူပါမားကတ်အသစ်တွေဖွင့်နေဆိုလို့ရှိရင်အကုန်လုံးကတပုတ်နေသွားပြီးတော့ရိုက်ပြီးတော့တင်နေကြတဲ့အခါမှာကိုကအဲ့ဒါကိုကြည့်ပြီးတော့ click click နဲ့ဖြစ်တာအဲ့ဒါ FOMO ဘာလို့ကိုကလုံးဝကွာတခြားသူများရဒီသတင်းအကြောင်းကိုတငယ်ချင်းတွေဝိုင်းဖွဲ့ပြီးတော့ပြောနေတဲ့အချိန်မှာအဲ့ဟာကိုကအဲ့သတင်းကိုကမသိဘူးပေါ့အကြောင်းရှင်စိတ်ထဲမှာ click လေးလေးခြံသားခံခဲ့ရသလိုပယ်ချခံခဲ့ရသလိုခံစားပြီးတော့နေလို့ထိုင်လို့မကောင်းတဲ့စိတ်လေးကိုအဲ့ဒါ FOMO လို့ခေါ်တယ်အဲ့စိတ်လေးအကြောင်းဒီနေ့မှာပြောချင်တာဗျအဲ့စိတ်ကရှင်းပြောရမယ်ဆိုလို့ရှင်အဲ့လိုမျိုးခင်မိခြင်းနဲ့စိတ်လူဝင်ဆန့်ခြင်းနဲ့စိတ်ဟိုသူများရလို့တဲ့လိုမျိုးသူများရတည်တဲ့မျိုးလိုက်လှုပ်ခြင်းလိုက်တည်ခြင်းနဲ့စိတ်ကကိုယ်ကိုဘလောက်တောင်မှဒုက္ခပေးနေလဲအဲ့စိတ်မှာဘလိုမျိုးစိုးကြိုးမျိုးလေးရှိလဲအာပြီးလို့ရှင်အဲ့စိတ်နဲ့ social media နဲ့ဆက်ဆက်မှုတွေဘလိုမျိုးရှိလဲဆိုတာလဲပေါ့တခါတည်းပြောပြချင်တယ်ပေါ့နော်ပြီးလို့ရှင်နောက်ဆုံးနေနဲ့အရေးကြီးဆုံးမြတ်မှာအဲ့စိတ်အမြဲတမ်းလို့ရှိနေပြီဟိုအဲ့လိုမျိုးကသူများလို့တို့မျိုးသူများပြောတို့မျိုးသူများသွားပူးနေတဲ့အကုန်လုံးမသွားမလို့ရမပြောရဘူးဆိုလို့ရှင်စိတ်ထဲမှာ click click လေးဖြစ်နေပြီဆိုလို့ရှင်အဲ့စိတ်ကိုဘယ်လိုမျိုးတားမလဲဆိုတဲ့ဟာပါတခါတည်းကျွန်တော်ပြောပြချင်တာဗျအကြောင်းရရှင်းပြပြောမနေတော့စလိုက်ရအောင်ကဲဟုတ်ပြီအဲ့တော့ကျွန်တော်ရဒီလိုမျိုး content မျိုးလေးကြိုက်တယ်ဆိုလို့ရှိရင်တော့ like လေးလုပ်ခဲ့ပေးပါ subscribe လေးပဲလုပ်ခဲ့ပေးပါ Facebook မှာဆိုလို့ရှိရင်လည်း follow လေးလုပ်သွားနိုင်တယ်ဗျ။ညာ Facebook မှာပုတ်တက်ကြရတဲ့တင်းနေလိုမျိုးပင်ကြီးနဲ့ sorry ရင်ကြီးနဲ့ sorry like ကြည့်နေနဲ့မောသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ page လေးကိုအလဲလာဖို့ဖိတ်ခေါ်ရင်ဒီမှာ psychology နဲ့ပတ်သက်တဲ့ဟာလေးတင်းနေကိုယ့်ရဲ့ mind ကိုယ့်ရဲ့စိတ်ကိုလုံးဝ explore လုပ်တဲ့နေရာလေးဖြစ်တယ်ခင်ဗျာ safe space လေးလည်းဖြစ်တယ်အဲကြောင့်ခင်ဗျာကြည့်ကြရရရှိလို့ကြည်ပြီးွားလို့မောဝိုင်းဆိုလို့ရှင်ကျွန်တော် page လေးကိုလဲလာပါဗျ okay so yeah စားလိုက်အောင် okay ဟုတ်ပြီအဲကြောင့်ကျောင်းအနေနဲ့အဲ့လိုမျိုးဒီ FOMO fear of missing out ခင်မမီမှာကြောက်တဲ့ယောဂလူဝင်ဆက်မှာလူဝင်မဆက်မှာကြောက်တဲ့ယောဂကိုတားလဲတားကျင်တယ်သူရဲ့စိုးကြိုးတွေကိုလည်းသိကျင်တယ်ဆိုလို့ရှင်ပထမအဆုံးအနေနဲ့ကိုယ်ရေသိရမှာအဲ့ FOMO ကလူရစီမှာဘာလို့ရှိရလဲဘာကြောင့်ဖြစ်ပေါ်လာလဲအဲ့စိတ်ကဘာကြောင့်ဖြစ်ပေါ်လာလဲဆိုတဲ့ဟာလေးကိုကျွန်တော်အရင်ဆုံးဆွေးနွေးဖို့လိုမယ် Fear of Missing Out ကလူရစီမှာဘာလို့ရှိနေရလဲဆိုတော့ဒါလူရဲ့ပင်ကိုတဘာဝလူရဲ့ဇယိုက်မွေးကလေးကပါလာတာလူဖြစ်လာတဲ့ဟိုကပါလာတာလုံးဝကိုယ့်ရဲ့ဗီဇပဲကွာအဲ့လိုမျိုး primitive mind ကနေတဆင့်လာတယ်ဆိုတော့ကျွန်တော်သိတာဖို့လိုတယ်သူကဘလောက်တောင်မှလဲဆိုလို့ရှင်ဟိုးကလေးရယ်လို့လူရယ်လို့စဖြစ်လာပြီတဲ့အဲ့ FOMO ကပါလာတာ Fear of Missing Out လူဝင်မဆက်မှာခင်မမီမှာကြောက်ရယောကပါလာတာတကယ်ပြောတာအဲ့ကျွန်တော်မျက်စိနဲ့မြင်အောင်ပြောပြမယ်ဟိုးရှင်တော့ပေါ့နော်ကြောက်ခက်လူသားတွေသူတို့ရေနေရယ်ဆိုလို့ရှင်လူကတယောက်တည်းရှင်သန်လို့မရအောင်အဖွဲစည်းနဲ့မှလူရယ်ရှင်သန်နိုင်တယ်ဘာလို့ဆိုတော့တခြားသတင်းဆန်တွေအကုန်လုံးကကိုယ်ထက်အားကြီးတယ်ဒါပေမဲ့ကိုယ်မှာအုံနောက်ရှိရယ်ကိုယ်ကတစုတစည်းတဲ့နေရယ်ဆိုလို့ရှင်တကဘာလုံးကိုတက်သိမ်းနိုင်တဲ့သတင်းဆန်မျိုးစုတစုဖြစ်လာပါလေဟုတ်တယ်မလားလူရယ်ဆိုတာအမြဲတမ်းလို့ social creature ဖြစ်တယ်တယောက်တည်းနေလို့မရအောင်ဒါပေမဲ့သူတို့အတွက်အဲ့လိုမျိုးကြောက်ခဲ့ကဘာကြီးမှသူတို့တင်းကွဲဖြစ်သွားပြီသူနဲနေတန်ပေးကန်လာရပြီသူရွာပြင်ရောက်သွားပြီသူတယောက်တည်းဖြစ်သွားပြီဆိုလို့ရှင်အဲ့လူမှာအသက်ရှင်နိုင်မဲ့ chance ကအရင်နဲသွားတယ်။မြားတခြားသိစံတွေအကုန်လုံးကိုယ်ထက်အားကြီးရကွာလူတယောက်တည်းဘလို့မှအသက်ရှင်ဖို့အဲ့လိုခက်ကြီးမှမလွယ်ဘူးပေါ့။အဲ့ကြောင့်မလို့သူတို့ကအမြန်လို့လူဝင်ဆက်အောင်အမြန်လို့လုပ်ရတယ်။လူဝင်နဲ့ကွဲကွာအောင်မှသူတယောက်တည်းဖြစ်သွားမှအရင်ကြောက်ရတယ်။အဲ့စိတ်ရှိတဲ့အတွက်ကြောင့်ပဲကိုရီးယားအသက်ရှင်နိုင်ကြတာပေါ့နော်အဲကြောင့်စဉ်းစားကြည့်လိုက်ဘယ်လိုအချိန်မျိုးမှာရွာပြင်ထုတ်ခံရလဲဘယ်လိုအချိန်တွေမျိုးရမှာဆိုလို့ရှိရင်ကိုယ်ရေသင်ကွဲဖြစ်သွားလဲတခြားလူတွေနဲ့ကိုယ့်ပတ်ဝန်းကျင်မှာရှိရတဲ့သူတွေလှုပ်တယ်လို့မျိုးကိုယ်ကလိုက်မလှုပ်ဘူးသူတို့ပြောတယ်လို့မျိုးလိုက်မပြောသူတို့တွေးတယ်လို့မျိုးလိုက်မတွေးဘူးသူတို့နဲ့ကိုယ်ကကွဲထွက်နေရလို့ပတ်ဝန်းကျင်မြင်သွားပြီဆိုလို့ရှိရင်ကိုယ်ရန်သူလို့မြင်သွားတယ်ကိုယ်ပါထုတ်ဖို့
သူတို့နားမှာမရှိတော့ဖို့အတွက်စူးစမ်းကြတယ်။ဒါလူရဲ့သဘာဝပဲဟုတ်တယ်မလား။အဲ့အမျိုးကြောက်တဲ့အတွက်ကြောင့်လူတွေကအသက်ရှင်တန်ဖို့အတွက်တခြားသူတွေဘာတွေလုပ်နေလဲတခြားသူတွေဘာတွေတွေးနေလဲအဲ့တိုင်းလိုက်လို့ချင်းအဲ့တိုင်းလိုက်ပြောချင်တာကိုယ့်ရဲ့ဗီဇကိုယ့်ရဲ့သွေးထဲမှာကွာပါလာတယ်။မျက်စိထဲမှာမြင်လားမသိဘူး။တကယ်မှာ primitive mindset နဲ့ကိုယ်ရလည်းရှင်းပြောမယ်ဆိုလို့ချင်းလူသားမျိုးနဲ့စိတ်ဆော်လိုက်တာတိရစ္ဆာန်မျိုးနဲ့ပဲကွာရှင်းပြောမယ်ဆိုလို့ချင်း intelligence ကောင်းတဲ့တိရစ္ဆာန်မျိုးနဲ့ပေါ့လူတွေဘလောက်တောင်မှသင်ကွဲဖြစ်ရမကြိုက်ဘူးလေတခြားသူတွေနဲ့သူတို့နဲ့ကွဲကွာမှာဘလောက်မကြိုက်ဘူးလဲဆိုလို့ချင်းခင်ဗျားတွေးကြည့်လိုက်ခင်ဗျားအေးရတဲ့မှာခင်ဗျားတငယ်ချင်းတွေအကောင်လုံးကခီးထွက်နေကြရပေါ့ခင်ဗျားတကောင်လည်းကြံခဲ့ခင်ဗျားကလည်းဘသူမှလည်းမခေါ်ဘူးဆိုလို့ချင်းဒါခင်ဗျားသင်ကွဲဖြစ်သွားရဲဆိုတော့ခံစားချက်ကိုရလိုက်တယ်ခင်ဗျားစိတ်ထဲမှာနေလို့ထိုင်လို့မကောင်းဘလောက်ပဲအဲဘာမှဖြစ်ပါဘူးလို့ပြောပေးမယ်စိတ်ထဲမှာတော့တမျိုးပဲနေလို့ထိုင်လို့မကောင်းဟုတ်တယ်မလားအဲ့ဒါပဲကိုရီးယား primitive mind ကိုရီးယားအရာရင်းစိတ်ကိုရီးယားတိရစ္ဆာန်စိတ်တကယ်တော့မှဗီဇကအဲ့လိုမျိုးဖြစ်နေတာအဲ့ကြောင့်မလို့ကိုရီးယားအသွေးသားထဲမှာကြောက်ခဲ့လူရဲ့အသွေးသားထဲမှာ human တွေရဲ့အသွေးသားထဲမှာအဲ့လိုမျိုးအသက်ရှင်သန်ဖို့အတွက်ဆိုလို့ရှိရင်တခြားလူတွေလုံးတလုံးမျိုးလိုက်ပြီးတော့လုံးရမယ်ဆိုရဲဟာကိုရီးယားခေါင်းထဲမှာလုံးဝဆွဲနေပေါ့နော်ပြီးလို့ရှိရင်အဲ့ဟာငငယ်လေးတည်းကပါလာဆိုတဲ့အချက်ကိုကျွန်တော်ပြောပြချင်တယ်ပထမတော့နှစ်နှစ်သားကလေးတယောက်ပေါ့နော်နှစ်နှစ်သားကလေးတယောက်ကတခြားနှစ်နှစ်သားကလေးကအဲ့လိုအဲ့အယုတ်လေးတယောက်နဲ့စော့နေတယ်အဲ့မုတ်လေးစားနေနှစ်နှစ်သားကလေးတိုင်းကလေးတိုင်းအဲ့အယုတ်တွေအဲ့မုတ်တွေစားနေဆိုလို့ရှိရင်အဲ့အောင်မြင်နိုင်ရတဲ့နှစ်နှစ်သားကလေးတယောက်ကလည်းသူ့တခြားမုတ်တခြားအယုတ်သွားပြီးလို့သူစိတ်မဝင်စားတော့အဲ့ကလေးကြီးစော့တဲ့ဟာအဲ့ကလေးကြီးစားတဲ့ဟာကိုပဲသူလိုချင်သွားလိုက်မယ်ဒါလူတွေရဲ့တဘာဝပဲဟုတ်တယ်မလားအဲ့ကြောင့်မလို့ကွာမြင်မယ်လို့ထင်တယ်ဒီလိုမျိုး FOMO Fear of Missing Out ခင်မမီမှာကြောက်တဲ့ယောဂလူဝင်အရန်ဆန့်ကျင်တဲ့ယောဂဆိုတာဘယ်ကလာလဲဆိုလို့ရှိရင်ကိုယ့်ရဲ့လူတွေရဲ့အသွေးသားထဲမှာကပါတယ်လူတွေရဲ့ဟိုတကယ်မှာဗီဇပဲလို့ကျွန်ပြောချင်တယ်ဟုတ်ပြီနော်ဒီဒီတေးရမယ်နော်ကဲအဲ့ဒါကြောင့်ပတ်တူးလေးကိုသွားလိုက်ရအောင်ပတ်တူးမှာကြောက်ကျွန်တော်ဘာကိုပြောချင်လဲဆိုတော့အဲ့လိုမျိုးစိတ်မျိုးဒီ FOMO Fear of Missing Out ဆိုတဲ့စိတ်ကကိုယ့်ရဘယ်လိုမျိုးဒုက္ခပေးတယ်လဲကိုယ့်ရလုံးဝဘယ်လိုမျိုးအကျိုးတွေမဲ့အောင်လုပ်နေဆိုတဲ့ဟာကိုဆက်ပြီးတော့ဆွေးနွေးချင်တယ်ဗျပထမအဆုံးဆိုကျိုးနံပါတ်1ဆိုကျွန်တော်ပါလဲဆိုတော့ကိုရှာမတွေ့ချင်မယ်စမ်းကြည့်လိုက် Fear of Missing Out ခင်မမီမှာကြောက်တဲ့ယောဂလူဝင်မဆက်မှာကြောက်တဲ့ယောဂဆိုတော့သူကတခြားသူတွေဘာတွေလုပ်နေလဲဘာတွေတွေးနေလဲဘာတွေသွားဘယ်ရောက်နေလဲဘာတွေစားနေလဲအဲ့လိုမျိုးပေါ့အဲ့လိုမျိုးကွာတခြားသူတွေကိုပဲလိုက်လိုက်ကြည့်ပြီးတော့မှဖြစ်ပေါ်လာတဲ့စိတ်ဆိုတော့သူကအမြဲတမ်းတခြားသူတွေကိုလိုက်ကြည့်မိနေတယ်ခစ်ကိုအရန်လိုက်တယ်ပေါ်ပင်ကားချောက်အရန်လိုက်တယ်အဲ့တကြောင့်အဲ့လိုမျိုးခစ်အရန်လိုက်ပြီးပေါ်ပင်ကားချောက်အရန်လိုက်တဲ့အတွက်ကြောင့်သူတို့မှာဘာဆိုးကျိုးရှိလာလဲဆိုတော့ជីជីမမဆိုးကျိုးကပါလဲဆိုတော့ကိုရှာမတွေ့တော့သူကဘလို့လူမျိုးလဲသူမှဘလို့အစွမ်းစားရရှိလဲသူများရဲ့မှာသူမတူတဲ့သူများရဲ့နဲ့သူနဲ့မှာမတူတဲ့သူမှာဘာစွမ်းအားရရှိလဲသူမှာဘာလုံးနိုင်ကန်နိုင်စွမ်းရည်လေးရှိလဲသူရဲ့ potential ကဘာလဲအဲ့ဒါသူလုံးဝရှာမတွေ့တော့သူကသူပျောက်ဆုံးသွားရဆိုရဲအချက်လုံးဝပထမဆုံးကြီးကြီးမားမားအချက်ပေါ့နော်အမှန်တော့ကျွန်တော်အနေနဲ့ဟိုပြောရမယ်ဆိုလို့ရှိရင်ကိုရှာတွေ့ခြင်းဆိုရဲ wisdom ကျွန်တော်အရန်တန်မိုးထားတယ်များအနေနဲ့ခင်ဗျားကိုများရှာတွေ့သွားပြီဆိုလို့ရှိရင်များ motivation ပဲထည့်ခြင်းလားခင်ဗျားဘဝအောင်မြင်ရေးအတွက်ပဲသွားခြင်းလားလုံးဝအကုန်လုံးလို့ရတယ်တကယ် wisdom တွေရဲ့အစအကုန်လုံးရဲ့အာဆိုခရတီပြောခဲ့ရတာမသိဘူးကိုရှာတွေ့ခြင်းက wisdom တွေရဲ့အစပဲအဲ့တကြောင့်ခင်ဗျားကိုခင်ဗျားပျောက်ဆုံးသွားတယ်တခြားသူတွေပဲအများကြီးကြည့်ခက်ကိုပဲအများကြီးကြည့်တခြားသူတွေဘာလိုက်လုံးနေရလဲဆိုတော့တရလွန်ကြီးကြော်တရလွန်လို့ပြောရတယ်နော်တရလွန်ကြီးလိုက်ကြည့်ပြီးတော့အရင်အဲ့ဘက်မှာစိတ်ရောက်နေပြီဆိုလို့ရှိရင်ခင်ဗျားရဲ့ value တွေပျောက်ဆုံးသွားတယ်ခင်ဗျားကိုလုံးဝပျောက်ဆုံးသွားတယ်ပေါ့နော်အဲ့အချက်ကြီးကြီးမားမားလုံးဝခံစားရလိမ့်မယ်ကိုအသက်ကြီးရဲ့အချိန်ဒီမှာကိုရှာမတွေ့သေးဘူးကိုလိုချင်တာပါလဲကိုပုံဖော်ချင်တဲ့ဘဝကပါလဲကိုဘာတွေကိုဖြစ်ချင်တာလဲအဲ့ဒါကိုမသိရသူတယောက်ကသူတို့အနေနဲ့ကြီးကြီးမားမားရေခံစားရမှာမဟုတ်ကြီးမားမားရေဖြစ်လာမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်ကိုရှာတွေ့ဖို့အတွက်ကျွန်တော်ဒီလိုမျိုးဗီဒီယိုမျိုးတွေလုပ်ပေးနေစိုက်ကောလော်ဂျီကလည်းဒီလိုမျိုးတွေပြောပေးနေကိုရှာတွေ့ဖို့အရေးကြီးဆုံးပဲတကယ်လို့ခင်ဗျားမှာဒါအဖို့မဝင်သွားပြီဆိုလို့ရှိရင်အားလုံးကပလုံကနေဖြစ်သွားလိုက်မယ်ခင်ဗျားကိုလုံးဝပျောက်ဆုံးသွားလိုက်မယ်ဒါနံပါတ်1ချက်ပေါ့နော်နံပါတ်2ကကြတော့ဘာလဲဆိုတော့မြောက်တက်ကိုင်းလို့ဆိုတဲ့ဇကားလေးကိုကြားဘူးလားမြောက်တကိုင်းလို့ဆိုတာတည်ရမလားဟိုတကိုင်းကောင်းမလို့ဒီတကိုင်းကောင်းမလို့ ਨੇ လိုက်ကိုင်းလိုက်ကိုင်းတော့ဆိုမှတကိုင်းလွတ်သွားရပေါ့နော်ပြီးလို့ရှိရင် shiny object syndrome လို့လည်းခေါ်တယ်လက်လက်လက်ပြောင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 ်ဖြစ်နေမျက်စိထဲမှာတော့ဖြစ်တယ်လူတွေအရင်စိတ်ဝင်စားရဲ shiny အရင်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒါလေးကိုလိုချင်တဲ့ဟာတခြားဘက်က shiny ဖြစ်တယ်ဆိုလို့ရှိရင်တခြားဘက်ကိုသွားရဟိုကိုင်းလိုက်ဒီကိုင်းလိုက်ဟိုကိုင်းလိုက်ဒီကိုင်းလိုက်ဟိုနေရာသွားလိုက်ဒီနေရာသွားလိုက်ဟိုကလေးကောင်းမထင်လိုက်ဒီကလေးကောင်းမထင်လိုက်လုံးတဲ့အတွက်ကြောင့်လဲကို့မှာအခွင့်အရေးတွေလုံးဝဆုံးရှုံးသွားရဲအဲ့တော့ကျွန်တော်သိရပြီးရတဲ့အချိန်မှာခုခေတ်လူငယ်မှာလုံးဝ chance တွေအများကြီးရှိရဲသူတို့အနေနဲ့ forest trading လုပ်မလားဒီလိုမျိုး video တွေပဲလုပ်မလား video photography အဲ့လိုမျိုးကွာပြီးလို့ရှင်တခြားဘာရှိအောင်မလဲစီးပွားရေးအပိုင်းအောင်ပဲလေ့လာမလားလောကနိုင်ငံခြားထွက်ဖို့ပဲစူးစမ်းအောင်မလားသူတို့ဒီလိုမျိုး animation တွေပဲလုပ်မလား chance တွေအများကြီးရှိရဲအဲ့တော့ကြောင့်သူတို့အနေနဲ့အဲ့လိုမျိုး chance ကဟိုသူတို့
သူတို့ကိုတက်မိုးသွားကိုမသိဘူးကိုဘာလို့ချင်လဲဆိုတဲ့ဟာမသိဘူးဆိုလို့ရှိရင်တခြားသူရအော်ဂျပန်သွားတာကောင်းတယ်ဂျပန်မှာလာစားများတယ်ဂျပန်စားတင်နေတက်မယ်ဆိုလဲလိုက်ပြီးတော့တက်လိုက်တာပဲအာမဟုတ်ဘူးကိုရီးယားကောင်းတယ်ကိုရီးယားဆိုလို့ရှိရင်လဲသူကတက်လိုက်တာပဲမိုးကွာကတော့စင်ကူပဲဒူးရောမယ်အဲ့တော့ဒူဘိုင်းပဲဒူးရောမယ်အဲ့လိုမျိုးကွာကောင်းတဲ့အရာလေးတခြားသူတွေကအစဉ်ပြေနေပြီးလာစားရေးကောင်းတယ်ပါညာအဲ့လို shiny အရင်ဖြစ်တယ်ဟိုတကိုင်းလေးကောင်းမယ်လို့ထင်တယ်ဒီနားလေးကတော်တော်ပြောင်ပြောင်လေးမြင်နေဆိုလို့ရှိရင်ဟိုဟောသွားဆုပ်ဒီဟောသွားဆုပ်ဟိုဟောသွားဆုပ်ဒီဟောသွားဆုပ်နဲ့နောက်ဆုံးမှာဘာအခွင့်အရေးမှာလက်လွတ်မရတော့ပဲနဲ့ကွာလက်လွတ်ခံလိုက်ရတယ်လို့မျိုးအချိန်နေကုန်သွားတယ်လို့မျိုးဖြစ်တယ်အဲ့ကျွန်တော်ကကျွန်တော်တကယ်စစ်စစ်ကျွန်တော်ရဲ့လွန်ခဲ့တဲ့10နှစ်လုံးလုံးဘာလို့အဲ့လိုမျိုးတစ်ခုခုဘာလို့မှဖြစ်လာလဲဆိုတော့အဲ့စိတ်တွေကြောင့်ပဲဟိုဟာလေးကောင်းလို့လို့ဒီဟာလေးကောင်းလို့လို့ဟိုဟာလေးကိုလည်းကန်ရင်ဒီဟာလေးကိုကန်ရင်အဲ့စိတ်ကြောင့်ကျွန်တော်ကအရင်ဒုက္ခရောက်ပေါင်းအရင်နေများခဲ့ရတယ်ပေါ့နော်အဲ့ကြောင့်ကျွန်တော်လုံးဝသိစေချင်တယ်အဲ့လိုမျိုး shiny object syndrome မှာအဲ့လိုမျိုးစိုးကျိုးတွေလုံးဝရှိတယ်ဗျာသိလားအဲ့ဒါကြောင့်စဉ်းစားကြည့်လိုက်ကိုကသာကိုငငယ်ရွယ်နဲ့ကိုရှာတွေ့ွားတယ်ကိုလှုပ်ချင်တာပါလဲဆိုတော့သိရဲ့ကိုရဲ့ဝါသနာဆိုတာပါလဲဆိုတော့သိွားတဲ့လူငယ်တယောက်ကြတော့ဖြည်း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 ချင်းစီအုံမြခံအောင်တီဆောင်ရင်တီဆောင်ရင်လည်းနောက်ဆုံးမှာသူကကြီးကြီးမားမားရရတယ်။အဲ့လိုမျိုးကွာကွာကောင်းတဲ့အရာလေးခက်ကိုအရန်လိုက်ပြီးတော့ဟွာလို့ဒီဟာလို့နေသူကြတော့ကြံခဲ့ပေါ့ကွာဘာမှတီဆောက်ထားခြင်းမရှိအခြေမဲ့မရှိပဲနဲ့ကွာခိုင်ခိုင်မာမာတီဆောက်ထားခြင်းမရှိတဲ့အတွက်ကြောင့်ဒီလိုဆိုးကျိုးမျိုးတွေခံစားရပေါ့အဲ့ဒါကြောင့်ဒီ FOMO ရဲ့ဆိုးကျိုးမျက်စိထဲမှာမြင်မယ်လို့ထင်ပါတယ်ဗျ။အဲ့ဒါကြောင့် Battery လေးကိုထပ်ပြီးတော့သွားလိုက်အောင် Battery ကကြတော့ Social Media နဲ့ FOMO ရဲ့ကဲဟုတ်ပြီအဲ့ဒါကြောင့် FOMO အထွတ်အများဆုံးနေရ Fear of Missing Outခင်မမီမှာကြောက်တဲ့ယောဂလူမဝင်လူဝင်မဆန့်ပါဘူးကြောက်တဲ့ယောဂအများဆုံးပေးနေရဘယ်နေရာလို့ထင်လဲ Yeah fucking social media fucking Facebook ဟုတ်တယ်မလား YouTube တော့မဟုတ်ဘူးက YouTube ကကြတော့ entertainment video လေးကြည့်ရပါတော့ဒါပေမဲ့ Facebook သုံးပြီဆိုရှင်ခင်ဗျာ line ပေါ်တက်လိုက်တာတက်လိုက်တာ ਨੇ ဟိုဘလို့မျိုးရဖြစ်လာမလဲဆိုတော့အဲ့လိုမျိုးခင်ဗျာသူ့ကိုယ်သူကို ਨੇ တခြားသူတွေလိုက်ပြီးနှိုင်းရှင်မိတယ်ကိုကိုခင်နောက်ကျနေပြီလို့ထင်တယ်သူများတွေကြတော့ဟာတက်သွားလိုက်တာသူများတွေကြသူ့ဘဝမှာအောင်မြင်လိုက်တာငါကြောက်ကြံခဲ့တယ်အဲ့လို anxiety depressionအဲ့လိုမျိုးစိုးကျိုးတွေပါထက်ထက်ပြီးတော့ရတယ်။ line ပေါ်တက်လိုက်ပြီးဆိုတော့ねကိုကသူများရဲ့ ਨੇ connect ဖြစ်မိနေရလေဟုတ်တယ်မလားချိတ်ဆက်မိနေရဟောဟိုကောင်ကတော့ငါပေါ်ရာငါနဲ့ငယ်တော့အရက် level ဖတ်ပြီးတော့ရက်တော့ခဲ့တဲ့ကောင်ကအခုကျတော့ဘလိုမျိုးဖြစ်သွားပြီးငါကြံခဲ့တယ်။ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကွာအဲ့လိုမျိုးစိတ်မျိုးအယံဝေးတယ်။ခင်ဗျားကို FOMO အယံပေးတယ် Fear of Missing Out အယံပေးတယ်သူများရဲ့သွားနေပြီးဟာငါပဲကြံခဲ့တာသိရမလားအဲ့လိုမျိုးစိတ်မျိုးတွေအယံဖြစ်စေကွာပြီးလို့ရှိရင်တချို့ပေါ့နော် comment တွေမှာတခုခုသတင်းတခုခုတက်လာပြီးဆိုရှင် comment တွေမှာအတင်းနေဘာဖြစ်တာလဲပြောပြပါဦးဒီပါညာဒါလည်း FOMO ပဲသိရမလားလုံးဝ social media ကိုရီကို FOMO အရန်ပေးပြီးတော့အဲ့ FOMO ပေးလိုက်ခြင်းနောက်ပိုင်းမှာဒီလိုမျိုး anxiety ရဲ့ depression တွေမကောင်းတဲ့ negative feeling တွေအများကြီးပါလာတယ်အဲ့ဒါကြောင့်ကိုရီအနေနဲ့ social media ကို short တင်တယ် short တင်တယ်ဆိုတာဘာလို့လဲဆိုတော့ FOMO အရန်ပေးလို့ FOMO အရန်ပေးပြီဆိုလို့ရှိရင်နောက်ထပ်မကောင်းတဲ့ခံစားချက်တွေပဲထွက်လာတယ်အဲ့ဒါမြင်မယ်လို့ထင်တယ် social media နဲ့ဒီ FOMO ကြောင့်အဲ့ဒါကြောင့် portfolio ကိုသွားလိုက်အောင်အဲ့တော့ portfolio မှာကျတော့ဒီမျိုး FOMO ကိုဘယ်လိုမျိုးတားရမလဲမြားအဲ့လိုမျိုးစိတ်မျိုးအရင်ရှိနေရတခုခုဆိုလို့ရှိရင်လည်းဟိုသူများဖုန်းဝယ်ကင်တယ်ဆိုလို့ရှိရင်အဲ့ဖုန်းလေးကိုလိုက်ပြီးတော့ကင်လိုက်ရမှာသူများသွားရဆိုလို့ရှိရင်လည်းရောက်လိုက်ရမှာသူများစားရဆိုလည်းကိုကလိုက်ပြီးတော့စားလိုက်ရမှာအဲ့လိုစိတ်မျိုးဖြစ်အရင်ဖြစ်တယ်မလုံးနိုင်ဘူးဆိုလို့ရှိရင်လုံးနိုင်တော့တမျိုးပေါ့နော်မလုံးနိုင်ဘူးဆိုလို့ရှိရင်ခင်ဗျားကလုံးဝစိတ်ထိခိုက်စေစိတ်ညစ်စေအဲ့လိုမျိုးဖြစ်နေပြီအဲ့ဒါကိုတားကျင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲကျွန်တော်ရှင်းရှင်းလေးတတကလေးတစ်ခုပေးကျင်တယ်ဗျဥမာထိုက်ပါမြားဘာကတခုပေါ့နော်ခင်ဗျအကြိုက်ဆုံးအစားအစာတခုပုံဖော်ကြည့်လိုက်အဲအစားအစာတခုခင်ဗျပိုက်ထဲမှာဘာမှမရှိနေတဲ့အချိန်ခင်ဗျဘိုက်ခါလာဟင်းနဲ့ဖြစ်နေတဲ့အချိန်ဆိုလို့ရှိရင်အဲအစားအစာတခုအရန်စားခြင်းနဲ့ဟုတ်တယ်မလားအဲ့မဲ့ခင်ဗျလုံးဝဘိုက်ပြေပြီးတော့ကိုယ်လုံးဝကွာအီနေတဲ့အချိန်မှာဆိုလို့ရှိရင်ခင်ဗျအကြိုက်ဆုံးအစားအစာလာပြရဲဆိုလို့ရှိရင်တော့ခင်ဗျမှာစားခြင်းစိတ်ပျောက်သွားတယ်အဲ့လိုပဲခင်ဗျသာကိုယ်ဟာနဲ့ကိုပြည့်နေခင်ဗျားပတ်တာခင်ဗျားပြည့်နေခင်ဗျားအကြောင်းနဲ့ခင်ဗျားရှိမဲကြတယ်ခင်ဗျားခံယူကြတယ်ခင်ဗျားကိုကိုကို sense of value ခင်ဗျားကိုကိုကိုဘသူလဲဆိုတာသိတယ်ငါလုံးဝ full ပဲငါဘသူမှမရှိလို့ဖြစ်တယ်ငါတယောက်တည်းနဲ့လည်းပျော်တယ်ငါမှငါလှုပ်ချင်တဲ့အရာရှိတယ်ငါရှိမဲချက်နဲ့ငါရှိတယ်ငါလှုပ်ချင်အများကြီးရှိတယ်အဲ့လိုမျိုးကိုကကိုကိုကိုပြည့်နေတယ်ကိုကိုကိုယုံကြည်မှုပြင်းတယ်ကိုကိုကိုအကောင်းမြင်စိတ်ရှိတယ်ကိုကိုကိုချစ်တတ်တယ် self love မြင့်တယ်ဆိုလို့ရှိရင်အဲ့လိုမျိုး FOMO ဝင်လာတော့မှာမဟုတ်ဘူးအဲကြောင့်မလို့တချို့သူတွေ Facebook လုံးဝမသုံးတာမျိုးတွေရှိတယ် Facebook မသုံးရလဲအေးဆေးပဲသူတို့ဘာသာသူတို့ online ပေါ်မှာတော့အကင်းရှင်းဆုံးနေပြီးတော့ကွာလုံးဝ lucky လေးပဲနေဟုတ်တယ်မလားသူများကြီးဘာဖြစ်လို့အဲ့လိုမျိုးနေနိုင်တာလဲတချို့ကြောင့်လဲမနက်မွန်းလဲနာလဲ Facebook ကိုကောက်ချက်တယ်အဲ့လိုမျိုးဘာကြောင့်ဖြစ်တာလဲဆိုတော့အဓိက sense ofself love ပဲကိုကိုကိုပြည့်နေကိုအကြောင်းမဲ့ကိုခေါင်းထဲမှာရှိနေကိုဘွားနဲ့ကိုရှိနေသူများဘွားရို့လိုက်ပြီးတော့ကိုဘွားနဲ့ကိုရှိနေပြီဆိုလို့ရှိရင်သူများဘွားရို့လိုက်ပြီးတော့ကိုမစိတ်ဝင်စားနိုင်စွမ်းရှိတော့မှာမဟုတ်ဘူးသူများဘွားရို့လိုက်ပြီးတော့စိတ်မဝင်စားနိုင်တော့ဆိုလို့ရှိရင်မြဖုန်ပယ်တော့ခါမှာထွက်လာတော့မှာမဟုတ်ဘူးအဓိက
ကိုဘွားနဲ့ခုနေပါသူများဘွားရတယ်ကိုလိုက်လိုက်ပြီးတော့ဝင်မပါနဲ့ခက်မမိမှာလဲမကြောက်နဲ့ဘောလဲဆိုတော့ဟိုသူများကြီးဘာလုံးနေမလဲဆိုတဲ့ဟာကိုကိုကဘယ်တော့ခါမှလိုက်ပြီးတော့ခံမနိုင်ပါမဟုတ်ဘူးကွာအဲဒါကြောင့်မြင်မယ်လို့ထင်တယ်အဲဒါကြောင့် FOMO ပျောက်ချင်တယ်ဆိုလို့ရှိရင်ခင်ဗျားနေနဲ့ဘာလုပ်ရမလဲကိုချစ်တတ်အောင်ကြိုးစားကိုကြီးမန်းချက်ကဘာရှိလဲဆိုတော့အမြင်နဲ့လို့ခေါင်းထဲကိုတွင်းတာကိုအကြောင်းမဲ့ကိုစိတ်ဝင်စားသူများအကြောင်းစိတ်ဝင်စားနေသူများကြီးဘာလုပ်လို့ဘာဖြစ်ဖြစ်ဒါကိုစောင့်လို့မဟုတ်ဘူးကိုကြီးမန်းချက်နဲ့ကိုနဲ့ကိုစိတ်ချမ်းသာဖို့နဲ့ပဲခင်ဗျားအဲ့လိုမျိုးအမြင်နဲ့လို့တွေးထားရဆိုလို့ရှိရင်ညာ FOMO ပဲတော့ခါမှထွက်လာတော့မှာမဟုတ်ဘူးအဲ့ကြောင့်ရဟိုသူများကြီးဘာပဲတင်နေသူများကြီးဘလို့ပဲလှုပ်လို့ကို Facebook ပေါ်မှာသိရမလားများနေနဲ့အရင်အဲ့လိုမျိုးစိတ်အနှောက်ရှက်တိတ်ပြီးတော့မဖြစ်ရတော့ဘောကွာဒါကတော့ကျွန်တော်ပြောချင်တဲ့အချက်လေးပေါ့ FOMO ပျောက်နေလေးပေါ့အဲ့တော့မြင်မှန်လို့ထင်တယ်ဒါလေးကိုကျွန်တော်အစအဆုံးသေချာလေးရှင်းပြတာပဲ ਆ ဆိုတော့ဒါလေးနဲ့ပတ်သက်ပြီးတော့မသိတာရှိရဆိုလို့ရှိရင်လည်းကျွန်တော်ချက်ချင်း comment မှာမေးနိုင်တယ်ကျွန်တော်တက်နေတော့ဖြည့်ပေးမယ်တကယ်ဖြည့်ပေးမှာဟုတ်ပြီလား comment သာမှန်မလေးလိုက် okay သူများမြင်အောင်လည်း share ပေးလိုက်ဆိုတော့ကြိုက်တယ်ဆိုလို့ရှိရင်လည်း like လေးတော့လုပ်သွားပေးလိုက် okay ဆိုတော့ဒီ video လေးကဒီလောက်ပါပြနောက်မှတွေ့မယ် bye bye